မင်္ဂလာပါရှင်ကျွန်မနာမည်ဖြူရမင်းမြတ်ပါခင်တဲ့သူတွေကတော့ရမင်းလို့ခေါ်ပါတယ်ကျွန်မကဒီမြန်မာ development partner မြန်မာဖွံ့ဖြိုးရေးမိတ်ဆွေများဆိုပြီးတော့ဒီ social enterprise အသွင်နဲ့လုပ်နေတဲ့ microfinance ရဲ့ managing director တည်ထောင်သူလည်းဖြစ်ပါတယ်နောက်တစ်ခုကအခုဒီကျွန်တော်တို့ microfinance အသင်းတွေအဖွဲ့အစည်းတွေအကုန်လုံးပါထားတဲ့အသင်းကြီးပေါ့နော်ခုနကဆရာဦးမင်းအောင် present လုပ်သွားတဲ့မြန်မာ microfinance association မှာလက်ရှိအမှုဆောင် committee ဝင်တဲ့အတွင်းမှုလည်းဖြစ်ပါတယ်ရှင်အဲ့တော့ဒီနေ့ဒီပွဲမှာဆရာပြောသွားတဲ့ဟာတွေပုံမှာအခြေခံပြီးတော့ပေါ့နော်ဘာလို့လဲဆိုတော့ဒါကျမတို့နေ့တူကကြုံတွေ့နေရတဲ့အရေးကိစ္စတွေထွန်းလို့ပါဒါပေါ်မှာအခြေခံပြီးတော့ဒီ panel ကိုကျမဥဆောင်ဆွေးနွေးပေးခွင့်ရတာကျေးဇူးအများကြီးတင်ပါတယ်ကျမရဲ့ panelist များကိုလည်းနှုတ်ခွန်းဆက်ရင်လည်းကျေးဇူးတင်အောင်ကြိုပြောထားပါရစေပေါ့နော်ဒီ panel ကိုကျမဒီbilingual ပေါ့နော်မြန်မာအင်္ဂလိပ်လိုနှစ်ဘာသာနဲ့ပြောသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာကျမတို့မှာနိုင်ငံသားပညာရှင်များလည်းပါနေတယ် panelist များလည်းပါနေတယ်ကျမတို့ရဲ့ပြည်တွင်း panelist များလည်းပါနေတဲ့အခါကျတော့မြန်မာလိုမေးမယ်အင်္ဂလိပ်လိုမေးပြီးတော့အကြမ်းမြင့်ကျမကိုယ်တိုင်ဘာသာနည်းနည်းပြန်ပေးမှာဖြစ်ပါတယ်အဲ့တော့ဒီကလူတွေလည်းအင်္ဂလိပ်လိုပဲဖြစ်ဖြစ်မြန်မာလိုပဲဖြစ်ဖြစ်အဆင်ပြေကြလိမ့်မယ်လို့မျှော်လင့်ပါတယ်တကယ်လို့များမေးစရာရှိတယ် question ရှိလာတယ်ဆိုလို့ရှိရင်ချက်ချင်းမေးလို့ရပါတယ်ရှင်A very quick question before we start everything, before self-introduction, right? Matt Kintamo, how many employees you have right now? Like, ကျွန်မအခုမေးနေတာကတော့အမ Matt Kintamo ကိုစပြီးတော့သူ့ရဲ့လက်ရှိ MFI မှာလူဘယ်နှစ်ယောက်ဝန်ထမ်းဘယ်နှစ်ယောက်နဲ့အလုပ်လုပ်နေတယ်လဲဝန်ထမ်းဥယျာဉ်ပါရှင်ကျွန်မကတော့အခုလောလောဆယ်ဆယ်ဝန်ထမ်း35ယောက်နဲ့လုပ်နေတာဖြစ်ပါတယ် So I'm going to skip you. And Mr. Kofi from Heyman, how many employees do you have? So currently we have over 600 employees. 600. Spread over 25 branches and then also the head office. Okay. And you? Sorry. Hi, I have a technology company. I don't have hundreds and hundreds of employees, but we have about 70-75 employees on technology. Yeah. အခုဖြေသွားတဲ့3ယောက်ဒီလက်ရှိ microfinance အသေးစားငွေကြေးလုပ်နေတဲ့အဖွဲ့အစည်းတွေပါတယ်ဒီအသေးစားငွေကြေးနဲ့ဆက်နွယ်ပြီးတော့ဖြစ်လာနိုင်တဲ့ tech ပေါ့နော် technology company ကပါတယ်နောက်အသေးစားငွေကြေးမှာမခင်သက်မော်တို့ဆိုလို့ရှိရင်ဒါဒီဟိုနည်းပေါ့အရန်အကြီးတောင်မဟုတ်သေးဘူးဒါပေမဲ့အလဲအလက်စားဆိုတာပေါ့နော်အလဲအလက်စားဆိုပေမဲ့ဝန်ထမ်းတော်တော်များနေပြီဒီဘက်က Heyman ဆိုလို့ရှိရင်ဝန်ထမ်း600ကျော်ကျမတို့စီမှာ pack လိုမျိုးဝန်ထမ်းတောင်းချီနေတဲ့အဖွဲ့တွေလည်းရှိသေးတယ်ပေါ့နော်နောက်ဒီမှာဆရာဒေါက်တာပြေဖြိုးလွင်ကသူကနိုင်ငံရဲ့ခြားကနေပြီးတော့သူပြန်လာပြီးတော့သူ passion နဲ့ဒီ sector မှာဝင်ပြီးတော့အလုပ်လုပ်ခဲ့တဲ့သူဖြစ်တယ်ကိုယ်တိုင် microfinance organization တခုကိုလည်းထောင်ခဲ့တယ် run ခဲ့တယ်အခုချိန်မှာ तू ကဒီအတွေ့အကြုံတွေအကုန်လုံးနဲ့ consultant ပြန်လုပ်နေသူလည်းဖြစ်တယ်ပေါ့နော်အဲ့တော့ဆရာအနေနဲ့ကောလူဘယ်နှယောက်လောက်ကိုဆရာခန့်အပ်ပြီးတော့အတူလက်တွဲအလုပ်လုပ်ခဲ့ဘူးတယ်လေပေါ့ဟုတ်ကဲ့ကျွန်တော်လုပ်ခဲ့တဲ့ company မှာတော့နောက်ဆုံးကျွန်တော်ဒီရှိခဲ့တဲ့လုပ်ခဲ့တဲ့ချိန်ထိပေါ့ကျွန်တော်ထွက်လာခဲ့တဲ့ချိန်ထိတော့လူ400ဝန်းကျင်လောက်ကျွန်တော်လုပ်ခိုင်းနေပါတယ်ကျွန်တော်တို့ joint venture company ဖြစ်ပါတယ်ဟုတ်ဆိုတော့ဒါကကျမတို့ရဲ့ဒီ microfinance ဒီစင်ပေါ်မှာရှိနေတဲ့သူတွေရဲ့ဒီဟိုနေပေါ့နော်သူတို့လက်တွဲပြီးအလုပ်လုပ်ခဲ့တဲ့ဒီဝန်ထမ်းဥယျာဉ်ပဲရှိသေးတယ်ပေါ့နော်ဝန်ထမ်းဆိုတာကျမတို့ကတော့လုပ်ဖော်ကိုင်ဘက်တွေပါပဲကျမကိုယ်တိုင်လည်း microfinance organization ရှိထားတဲ့အခါကျတော့လူရောက်20ကနေပြီးတော့လူရောက်1000ချီအထိကျမတို့ခန့်အပ်ပြီးတော့အလုပ်လုပ်နိုင်တယ်ဒါဒီအသေးစားငွေကြေးအဖွဲ့အစည်းပဲရှိသေးတယ်နောက်ဆရာပြောသွားရတဲ့မှာပါတယ်ကျမတို့အသေးစားငွေကြေးအဖွဲ့အစည်းတွေနဲ့ဆက်ပြီးတော့နီးပညာကုမ္ပဏီတွေရှိမယ်တခြားသော supporting ကုမ္ပဏီတွေရှိမယ်အဲ့ဒီမှာဝင်လုပ်နိုင်တဲ့လူတွေရှိသေးတယ်နောက်တစ်ဆင့်ကကိုယ့်ရဲ့ဒီနိုင်ငံတကာပညာအတွေ့အကြုံနဲ့ဒီဟိုနေပေါ့နိုင်ငံသားဘာသာစကားအတွေ့အကြုံနဲ့ကျွမ်းကျင်မှုပေါ်မှာမူတည်ပြီးတော့ကျမတို့ ਨੇ တွဲဖက်ပြီးလုပ်နေတဲ့เนาะ development partner ပေါ့เนาะ NGO တွေ INGO တွေမှာချိတ်ဆက်ပြီးဝင်ထိုင်တာရှိသေးတယ်အဲ့ဒါကျမတို့ sector ကြီးတစ်ခုလုံးကပေးနေတဲ့ဒီ job opportunity ဖြစ်တယ်ပေါ့เนาะအဲ့တော့ဘလောက်အများကြီးရှိတယ်ဆိုတာမျိုးကတော့ဆရာရဲ့ဒီဟို presentation ထဲမှာပါတယ်အခုလောလောဆယ်ကိုလူတောင်းနဲ့ချီပြီးတော့ဟိုနေပေးထားတယ်နောက်နှစ်ဆိုတာနောက်နှစ်ဒါမဲ့တစ်နှစ်အတွင်းမှာလဲလူ9တောင်ကျော်လူ9000ကျော်လူတောင်းချီပြီးတော့ထပ်ခေါ်ဖို့ရှိတယ်ပေါ့နော်ဒါကျမတို့ sector ရဲ့ဟိုအဓိကဒါပထမဆုံးပဏာမပေါ့နော်ကျမတို့ဆက်မှုပါအဲ့တော့အခု
ကျွန်မစပြီးတော့တယောက်ချင်းစီကိုလှည့်ပေးပြီးတော့မေးပါမယ်ကျွန်မ question 2 round ပဲသွားမယ်တစ်ခုကတော့ဒီလူတယောက်ချင်းစီဘာတွေလုပ်နေလဲဆိုတာ ਨੇ ဒီဝန်ထမ်းနဲ့ပတ်သက်တဲ့เนาะဒီလူအင်အားစီမံခန့်ခွဲမှုနဲ့ပတ်သက်တဲ့အတွေ့အကြုံတွေကိုကျွန်မဝေမျှခြင်းတယ်အဲ့တော့သူတို့အရင်ဆုံးမိတ်ဆက်ခိုင်းမယ်ဘာတွေလုပ်နေလဲဆိုတာမေးမယ်ပြီးရင်ဝန်ထမ်းရွေးချယ်ခံထားရေးစီမံခန့်ခွဲရေးနဲ့ပတ်သက်တဲ့အထူးတက်တဲ့ question တွေကိုတဦးချင်းစီထပ်မေးမယ်ကျွန်မ2 round ပဲသွားမယ်ပေါ့နော်အဲ့တော့ပထမ round ရအမကပဲစပြီးတော့ဖြေပေးပါဦးဖြေပေးပါဆိုတာအမကစပြီးတော့ကိုမိတ်ဆက်ပြီးတော့ကိုဘာလုပ်နေလဲပေါ့နော်အားလုံးပဲမင်္ဂလာပါကျွန်မနာမည်ကတော့ခင်သက်မော်ဖြစ်ပါတယ်ကျွန်မကအခုလက်ရှိဆိုလို့ရှိရင် Social Vision Microfinance Company ကိုကျွန်မတည်ထောင်ထားတာ2012ခုနှစ်ကပါကျွန်တော်တို့အခုဆိုလို့ရှိရင်6နှစ်သက်တမ်းတော့ရှိခဲ့ပါပြီအဲ့ဒီအပြင်ကိုကျွန်မကဒီမြန်မာမျိုးသမီးစီးပွားရေးစွမ်းဆောင်ရှင်များအသင်းမှာလည်းအထွေထွေတွင်းရေးမှုအနေနဲ့တာဝန်ယူပြီးတော့မြန်မာ Microfinance Association မှာကျွန်မအလုပ်မှုဆောင်အနေနဲ့တာဝန်ယူထားတာဖြစ်ပါတယ်ကျွန်တော်တို့ Microfinance sector ကတော့တကယ်ကိုဘယ်လိုခေါ်မလဲ responsible ဖြစ်တယ်တကယ်ကို accountable ဖြစ်တဲ့sector တစ်ခုဖြစ်ပါတယ်ဒါကြောင့်မို့လို့ဒီအဖွဲ့အစည်းထဲမှာအလုပ်လုပ်ရတာပျော်မွေ့တယ်နောက်တစ်ခုကတော့ကျမတို့ဒီငွေကြေးဆိုတာလူတိုင်းကင်းနိုင်တဲ့အရာမဟုတ်ပါဘူးအဲ့တော့အားလုံးရဲ့ needs ဖြစ်နေတဲ့ finance sector မှာကျမတို့ကခုနဆရာဦးမင်းအောင်ပြောသွားသလိုပဲတကယ်ကိုပျော်ပျော်ကြီးအလုပ်လုပ်နေကြတာဖြစ်ပါတယ်အဲ့တော့အခုရောက်လာတဲ့ဒီနေ့အလုပ်လာလျှောက်ကြတဲ့မောင်နှညီမတွေဆိုလို့ရှိရင်လေဒီ sector မှာရောက်သွားရင်တကယ်ကိုပြန်မထွက်နိုင်တဲ့ sector တစ်ခုဖြစ်တယ်ဆိုတဲ့ဟာကိုလည်းဝေမျှချင်ပါတယ် Sorry, what was the question? There's no question it's All right. introduction Hi, my name is Munim. I have a technology company. It's called Misfit Technology. We are headquartered in Singapore. We also have Myanmar operations for the last 3 years. So we work on fintech-based technology. Aren't we all blessed to be in Myanmar? I'll tell you why. Myanmar is a country with the highest number of smartphone penetration in the world, all right, and with data penetration. That's where companies like us come here and provides the technology to empower our friends in the financial sector so that they can access the end consumer very easily, all right. So the brilliant thing about Myanmar is there are 2 applications, Facebook and Viber. We all have it, right? So that's where we come in. We build the technology where we provide the technology to our friends in the fintech industry so that they can reach all of you very quickly and very easily. It's brilliant, right? Thank you. Mr. Kofi Mingalaba. So I represent Heyman Microfinance. Heyman Capital Company Limited was registered in Myanmar in November 2014. Our headquarters is from Singapore. And currently we have 25 branches. We have 600 staff. Our loan portfolio is 38 billion kyats. And then we continue to expand to other sectors of the country. Currently, we are located in 6 regions. We just added Magwe and then Sagai, and we are making inroads to Shan State. And in the future, we expect to employ more qualified, more resource-oriented staff. And for this reason, we are here to talk and then see how best we can get the best talents into our team. Thank you. အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒေါက်တာပြည့်ဖြိုးနေပါကျွန်တော်က2012မှာ Microfinance Company တစ်ခုကိုတခြားပတ်တနာ3ယောက်နဲ့တူတူတည်ထောင်ခဲ့ပါတယ်2014မှာတော့ကျွန်တော်တို့ Microfinance sector မှာပထမအဆုံး Joint Venture Company ဖြစ်သွားပါတယ်
local company ရော joint venture company မှာရောကျွန်တော် operation director အနေနဲ့ head of operation အနေနဲ့တာဝန်ယူခဲ့ပါတယ်လက်ရှိကျွန်တော်နောက်ဆုံးထွက်လာတဲ့အချိန်ထိတော့ဝန်ထမ်းအင်အား300ကျော်400လောက်ရှိပါတယ်အဲ့တော့ microfinance sector မှာတော့ operation ဌာနဒီခုနကဆရာပြောသွားတဲ့ fee step တွေကိုကင်တွယ်ရတာပါတယ်အဲ့တော့ဝန်ထမ်းအင်အားလည်းအများဆုံးဖြစ်တယ်လိုအပ်ချက်လည်းအများဆုံးနေရာဖြစ်တယ်အဲ့တော့ကျွန်တော်အခုကို consultant တို့နောက် training တို့ပြန်မလုပ်ဖို့စိတ်ကူးထားတဲ့ idea လေးရှိပါတယ်အဲ့ဒါလည်းခုနအခုဒီနေ့ my job ကလုပ်သလိုပဲဈေးကွက်မှာလိုအပ်ချက်တွေအများကြီးရှိနေအောင်ကျွန်တော်တို့တွေ့တယ်ကုမ္ပဏီတော်တော်များများမှာဝန်ထမ်းလိုအပ်ချက်ရှိတယ်အထူးသဖြင့် capable staff တွေပေါ့အဲ့ဒါမျိုးလိုအပ်ချက်တွေရှိနေတယ်အဲ့အတွက်ကြောင့်မို့ကျွန်တော်ဒီဟာကို supported တဲ့နေရာနေပေးနိုင်မလားလို့စိတ်ကူးထားတဲ့ဟာလေးရှိပါတယ်နောက် session မှာကျွန်တော်ဆက်ပြီးဆွေးနွေးပေးပါမယ်ကျေးဇူးတင်ပါတယ်ဆိုမိတ်ဆက်ပေးသွားတဲ့အတွက်အကုန်လုံးကျေးဇူးပါပေါ့နော်အဲ့တော့ဟိုဒီကလူတွေအနေနဲ့ကဒီမှာထိုင်နေတဲ့တော့ပေါ့နော် microfinance နဲ့ပတ်သက်တဲ့သူတွေကိုဟိုသူတို့ပြောသွားတာကြီးကြည့်လိုက်လို့ရှိရင်တူညီတဲ့အချက်တစ်ချက်ကသူတို့ဒီအသေးစားငွေကြေးလုပ်ငန်းကိုသူတို့ယုံပြီးတော့စိတ်ဝင်စားလို့လာလုပ်နေကြတဲ့သူတွေဆိုတာတော့မြင်နိုင်မယ်ကျမတို့ဒါလုပ်ကြည့်မှပဲသိမယ်ပေါ့နော်ကျမတို့ဆိုတာပြောမှုတဲ့စကားရှိရဲ့အသေးစားငွေကြေးတဲ့ကိုဝင်သွားပြီးရင်ထွက်ရတော့ခက်တယ်ဆိုတာကိုပြဖြိုးတို့လည်းဒီလိုပဲသူတို့ကြည့်လိုက်လို့ရတယ်ဒီကနေစတယ်ဓာတ်ကိုထောင်းတယ်ပြီးလို့ရှိရင်ဒီမှာသွားဆက်ပြီးတော့ဒီလူဝင်အားcapacity building မှာသူပြန်ပြီးတော့ consultant အနေနဲ့သူပြန်ပြီးတော့ဝင်တယ်တဘောကဘာကြောင့်လဲဆိုရင်ဒီ sector ရဲ့အရေးကြီးပုံပေါ့နော်အဲ့တော့ကျမတို့အနေနဲ့ကဟိုကျမအနေနဲ့ကလည်းယုံကြည်လို့လုပ်တယ်ဘာကြောင့်ဒီ sector ဘာလို့အရေးကြီးလဲဆိုရင်ကျမတို့မှာတစ်ချိန်ချိန်မှာငွေလိုလာတဲ့အနေအထားမျိုးရှိတယ်သုံးဖို့ဖြုံးဖို့မဟုတ်ဘူးငွေလိုလာတာပေါ့နော်အဲ့တော့ဟိုငငယ်တည်းကအမေတွေမိဘတွေကတော့မှားတယ်ဘာဖြစ်လဲဆိုတော့ကို့မှာရှိတာပဲသုံးပေါ့နော်ဒါပေမဲ့ဒီကိစ္စကြီးမှာကို့မှာမရှိဘဲနဲ့သုံးရမယ့်ကိစ္စမျိုးတွေပေါ်လာတတ်တာမျိုးရှိတယ်ဥပမာကို့စီးပွားရေးအတွက်ရင်းနှီးမြှုပ်နှံမယ်ကို့မှာရှိမှစီးပွားရေးထားလုပ်မယ်ဆိုလို့ရှိရင်အဲ့ဒါဖြစ်တော့မှာမဟုတ်ဘူးဆိုတော့အဲ့ဒါမျိုးတွေပါလာတဲ့အခါမှာဒီစီးပွားရေးနဲ့နောက်တစ်ဆင့်တက်ဖို့အတွက်ဘဝရဲ့ဒီ level ကနေနောက်တစ်ဆင့်တက်ဖို့လိုလာတဲ့အချိန်မှာဒီငွေလိုသွားတယ်ဆိုတဲ့အချက်ကလေးတွေရှိရဲအဲ့ဒီလိုမျိုးငွေဖြည့်ပေးနိုင်ဖို့ကကျမတို့နိုင်ငံမှာကဟိုfinancial institution အများကြီးမရှိခဲ့ဘူးအဲ့တော့သူ့မှာ idea ကောင်းတစ်ခုရှိတယ်သူအလုပ်တစ်ခုလုပ်ချင်တယ်ဘဏ်ကိုသွားမယ်ဘဏ်ကချက်ချင်းငွေမချီဘူးเนาะဒီကလူတွေတယောက်ယောက်ကနေငါတင်တန်းလေးဖွင့်နေတယ်ဒါပေမဲ့သူ့ရဲ့ရင်းနှီးငွေလေးကိုငါဘယ်ရမလဲဘဏ်ကငွေမချီနိုင်ဘူးဘာကြောင့်လဲဆိုတော့ကျမတို့မှာငွေချီရင်ပြန်ဆက်ပါမယ်ဆိုတဲ့ record လည်းမရှိဘူးဒီလောက်ကိုလုပ်ပြီးတော့ငွေတကယ်ပြန်ဝင်ပြီးအောင်မြင်ပါတယ်ဆိုတဲ့ record လည်းမရှိဘူးအဲ့တော့ဘဏ်တွေကချီဖို့ခက်တယ်ဒီအချိန်မှာဒီအသေးစားငွေကြေးတွေကအဲ့ဒီကနေဖြည့်တယ်သူတို့ကဘာလုပ်လဲဆိုတော့ဒီလူတွေကိုတခါမှ record မရှိတဲ့သူတွေကိုနေ့တိုင်းသွားတွေ့ပြီးတော့စကားတွေပြောပြီးတော့ဒီလူတွေကိုငွေချီးတယ်ချီးပြီးတော့အဲ့ဒီ record ကိုသူတို့ကစောက်ယူပေးတယ်နောက်ပိုင်းမှာဒီလူတွေကတဖြည်းဖြည်းနဲ့သူတို့ record တွေယူပြီးတော့နောက်ပိုင်းဘန်တွေဘာတွေအထိသွားနိုင်တဲ့အဆင့်တွေရောက်သွားမယ်အဲ့တော့ဒီဖြစ်စဉ်တစ်ခုလုံးမှာကျမတို့ဒီဘာလို့သွားမြင်ရလဲဆိုတော့ငွေကြေးအကျိုးမြတ်သက်တစ်ခုတည်းမဟုတ်ဘဲနဲ့ NGO mindset နဲ့သူကလူတွေကို develop လုပ်ပေးတယ်ဆိုတဲ့အပိုင်းကြီးကပါတယ်အဲ့ဒါတွေကိုကျမသိသဘောကျရပေါ့နော်ဒီမှာရှိတဲ့လူတွေကလည်းအဲ့ဒါအဲ့တော့ကျမတို့ရဲ့ fulfilling ကဘန်ထောင်ပြီးတော့ဘန်လိုငွေချီးနေတာထက်စားလို့ရှိရင်အောက်ခြေကိုသွားပြီးလူတွေကြားထဲမှာစကားပြောပြီးတော့ခေါင်းတွေလည်းအချောက်ခံပြီးတော့နော်ဒီလူတွေကိုဆွဲတင်ဖို့ဆိုတဲ့ passion မျိုးတွေပါလေးရှိတယ်အဲ့တော့ကျမတို့ရဲ့အသေးစားငွေကြေးဆိုတာဒီနှစ်မျိုးဖြစ်ပါတယ်သူက social ကောဒီဟိုနေပေါ့နော် money ဟိုနေပေါ့ income generation ကောနှစ်မျိုးစလုံးအတွက်ဖြစ်ပါတယ်အဲ့တော့အရေးကြီးတာကအဲ့ဒီ sector မှာလုပ်မဲ့သူတွေကဒီ mindset ပါလာဖို့လိုတာပေါ့နော်ဆိုတော့ဒါဒီအသေးစားငွေကြေးကဏ္ဍရဲ့အနေအထားပါအဲ့တော့ဒီအသေးစားငွေကြေးကဏ္ဍနဲ့အဲ့ဒီငွေကြေးကဏ္ဍမှာအလုပ်လုပ်နေတဲ့သူတွေဘယ်လိုလူတွေလဲဘယ်လိုအခက်အခဲတွေရှိလဲအဲ့ဒါတွေကိုကျွန်မ second round ဖြစ်ဆက်ပြီးတော့မေးပါမယ်ပေါ့နော်အဲ့တော့ကျွန်မဘယ်သူနဲ့စကြင်လဲဆိုတော့ Mr. Kofi နဲ့စကြင်ပါတယ်အဲ့တော့ Mr. Kofi နဲ့ Mr. Mumin နဲ့စကြင်တယ်ပေါ့နော် Mr. Kofi စဖြေပေးပါပေါ့နော်what kind of colleague employee would you want to hire for your company? What kind of people you look for, Yeah, thank you very much. Yeah, as much as possible, as we continue to expand, we look for highly qualified people, but it is not just limited to the book qualification. We are also looking at the character of our employees. You must have a high sense of integrity when you are working in the financial services sector. You must show dedication to work and not just leave the work anyhow and do it anyhow just because you are qualified or not. But you must be dedicated and be able to go extra mile in delivering your job. So we look for people who have the passion for the job
and ready to go extra mile. Apart from that, you must be committed and making sure that you stay with the company for a little while. My experience in Myanmar shows that staff don't stay long on the job. Within 5 months, 6 months, they want to resign and go to another job. And then after 6 months, they move to another job again. We want people to stay a little longer so that they will be able to maintain what we call institutional memory. You know, when you stay a little longer, you are able to pass knowledge to others who will come after you. But when you leave after every 6 months, after every 1 year, you are not able to give that knowledge to others who will come after you. So those are the qualities that we look at generally. Thank you. Thanks so much. And please. All right. So not just in Myanmar, we also work in Singapore, we work in Nepal, Australia, US, a lot of other countries. So everywhere, wherever we hire people, whenever we hire people, of course, like my friend Siegfried said, it has to be loyal. They have to be loyal, hardworking, dedicated. But also, since we're a technology company, we try to hire the best in technology, right? So we don't really look at people's degree, what education they have, but let's say you are the best at Python programming, you're the best at .NET, you're the best at Java. Stick to that. You don't need to be best at everything. If you're best at one programming language, my company will hire you. Plain and simple. And like my friend Siegfried said, of course, people or employees in Myanmar, they don't stick for long, right? 6 months, every 6 months or every 1 year, they try to switch, which is not bad because one thing is, I mean, for the employees, they're learning a lot of new things, getting introduced to a lot of new companies, learning a lot of new cultures. But for us as the employers, it's a bit challenging. Like he said, that we need you to stick with us a bit longer so that you can pass the knowledge to somebody new, right? So when you're joining a company, try to stick to the company for at least 2 years or 3 years. That's a good time to learn and also improve yourself, test yourself, plus pass the knowledge to your next colleagues. Right. Thank you. Thanks so much. ကျမဒီမေးနဲ့ကျမသူတို့ညောက်ကိုမေးခဲ့တာကဘလို့လူမျိုးကိုကိုယ့်ရဲ့လုပ်ဖို့ကင်ဘက်အဖြစ်ကိုယ့်ရဲ့ဝန်ထမ်းအဖြစ်ခေါ်ကြပါသလဲဘလို့လူမျိုးကိုရှာနေပါသလဲဆိုရယ်မေးခွန်းကိုမေးပါတယ်အဲ့တော့နှစ်ယောက်စလုံးရဲ့အဖြေထဲမှာဒီဘုံတူညီတဲ့အချက်တွေပါတယ်အရေးကြီးတဲ့ဟာတွေပါတယ်ပေါ့နော်အဲ့တော့အဲ့ဒါလေးတွေကိုနည်းနည်း recap လုပ်ပြပါလို့ရှိရင်ဒီကျမတို့ hard working အလုပ်စ조사ရမယ် loyal သစ္စာရှိရမယ်ဒါမျိုးတွေကတော့ပုံမှန်ပေါ့နော်အဲ့ဒီပုံမှန်ထဲမှာမှ तू ကဘာလေးပါလဲဆိုရင်ပထမ Mr. Kofi ဆိုလို့ရှိရင် character ကိုပြောတယ်အဲ့ဒီလူရဲ့ character အဲ့ဒီလူရဲ့ integrity သူ့ရဲ့ education နဲ့ background ဆိုတာကဘယ်ဘွဲ့ကြီးရထားတယ်လို့ပြောတာမဟုတ်ဘူးဒီ education သူရလာတဲ့ education status နဲ့လျော်ညီစွာသူဘယ်လိုနေထိုင်ပြောဆိုနိုင်တယ်လဲဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒီအချက်ကလေးတွေပါတာစိတ်ဝင်စားစရာကောင်းပါတယ်ဘာကြောင့်လဲဆိုတော့ကျမတို့စီမှာကဒီအသေးစားငွေကြေးရေးဆိုတာကငွေကင်ရတဲ့အလုပ်ပါပေါ့နော်အဲ့တော့ငွေဆိုတာကဘာမဆိုဖြစ်နိုင်တယ်ဆိုတော့ငွေဆိုတာကဥမာထားပါတော့ရေတန့်ဘူးရောင်းလိုက်တယ်ဆိုရင်လက်ထဲမှာပါသွားမှာရေတန့်ဘူးပဲရေတန့်ဘူးဒီရောင်းတဲ့အခါမှာပဲငွေပြန်ပေါ်မယ်ဒါပေမဲ့ကျမတို့ကြတော့အသေးစားငွေကြေးဒီရုံးကစထွက်ခတဲ့ကငွေကင်ပြီးထွက်သွားလိုက်တာရုံးကိုပြန်ရောက်လာတော့လေဒီငွေနဲ့ဒီဟာကိုသုံးပြီးတော့ဒီအဖွဲ့အစည်းတွေကတိုးတက်ရတာဆိုတော့ဒီ integrity character ဆိုတာအရင်အရေးကြီးတဲ့အထက်မှာပါလာပါတယ်ဆရာလည်းပြောသွားတယ်ကျမတို့ဒီ corruption အ ਨੇ ဆုံးလို့ပြောတယ် corruption အ ਨੇ ဆုံးဖြစ်အောင်လည်း internet control တွေနဲ့ထိန်းကြတယ်ဒါပေမဲ့အရေးကြီးတာ internet control ဘလောက်ကောင်းလူတစ်ယောက်ချင်းစီရဲ့ character integrity ပေါ့နော်ဒါမျိုးတွေကအရင်အရေးကြီးပါတယ်ပြီးတော့နောက်တစ်ခုကဘာပြောသေးလဲဆိုရင်အရေးကြီးတာနှစ်ယောက်စလုံးရဲ့စကားထဲမှာပါတာကတော့
6လတစ်ခါလောက်အလုပ်ပြောင်းနေတာတဲ့အစားလို့ရှိရင် तू ကပို့ပြီးတော့ကြာနေစေခြင်းနဲ့အနည်းဆုံး2နှစ်လောက်ထိနေစေခြင်းနဲ့အဲ့ဒါလည်းအရင်အရေးကြီးပါတယ်ဆိုတော့ဒါကကျမရဲ့ organization မှာတော့ကျမရှိတယ်ကျမမကြောက်ဘူးလူတွေကိုခေါ်ပြီး train တယ် train ပြီးလို့ရှိရင်3အနေပေါ့ကျမတို့အလုပ်တူလုပ်ကြတယ်မနေနိုင်တော့ဘူးလို့ပြောတဲ့အချိန်မှာလည်း recommendation တွေကိုလှုပ်ပေးလိုက်တယ်အဓိကဒီ sector ကြီးအတွက်ကိုဒီလူအင်အားကိုကျမဝိုင်းဆောက်ပေးတယ်လို့သဘောထားတယ်သို့တော်လည်းအဲ့လိုကြာလာတဲ့အခါမှာဘာဖြစ်လာလဲဆိုတော့ရုံးမှာကလူသစ်တွေကြီးပဲရှိနေတယ် MDB ဘာလဲကျမအဖွဲ့ပေါ့နော် MDB ဘာလဲဆိုလို့ရှိရင်ဘယ်ကနေစတယ်ဘယ်လိုစတယ်ဆိုတာမျိုးကလူသစ်တွေနဲ့ကြီးပဲဆိုလို့ရှိရင်ဘယ်တော့မှမပြီးဘူးရှိနေမှာပဲပေါ့နော်အဲ့တော့ MDB ဘာလဲဆိုပြီးတော့ဒီနေ့ဒီအချိန်ထိ uniquely တက်လာအောင်လုပ်တာကြတော့ကျမတို့စီမှာတကယ်ကိုစထောင်ကြတဲ့ကဒီနေ့အထိတောက်လျှောက်တွဲပါလာပြီးတော့စတာတော့ကျမတို့ဒီလုံး officer ပဲဟိုဒီကွင်းနဲ့ဆင်းတဲ့သူတွေကစတာပဲဒါပေမဲ့အဲ့ရနေတဆင့်ဆင့်တက်ပြီးတော့အခုချိန်မှာ executive level မှာထိုင်ထားကြတဲ့ C စုပေါ့နော် CFO တွေ COO တွေဒီလူတွေက MDB ဘာလဲဆိုတာကိုစောက်တယ်အဲ့တော့ရှေ့ကဘာတွေဖြစ်ခဲ့တယ်ဘာတွေလုပ်ခဲ့တယ်အဲ့ဒါတွေအကုန်လုံးနဲ့ပေါ့နော်အဲ့တော့သူတို့ညောက်ရဲ့ပြောစကားထဲမှာလိုအပ်ချက်ကအဲ့ဒါပေါ့နော်အဲ့တော့ကို organization တစ်ခုကိုဝင်လာလို့ရှိရင်ကိုစူးစမ်းရင်စူးစမ်းသလောက်နှစ်ကြာလာတဲ့ညနေရာရလာမယ်အဆင့်တစ်ခုရောက်လာမယ်အဲ့ဒါဒီအဲ့လိုဖြစ်လာလေကိုဒီ organization နဲ့တသားတည်းဖြစ်လာတယ်သူတို့ကဒီလိုလူမျိုးကိုရှာပါတယ်လို့သူတို့ပြောတယ်ပေါ့နော်ဆိုတော့အဲ့ဒါလေးတွေကစိတ်ဝင်စားကြကောင်းပါတယ် thank you so much I was briefly translating them ဒီခါမေးချင်တာကတော့အမခင်တမော်ကိုမေးချင်တာပါအဲ့တော့ဒီကျမတို့ဘယ်လိုလူတွေရှာတယ်ဆိုတော့သိပြီပေါ့နော်ကျမတို့ဘာအဲ့လူတွေနဲ့ကျမတို့ဘာတွေလုပ်ရတာလဲပေါ့နော်အဲ့တော့ဘာတွေလုပ်ရတာလဲအဲ့လိုလုပ်ကြတဲ့အခါမှာဘယ်လိုအခက်အခဲတွေရှိသလဲနောက်ပြီးတော့ဒီအလုပ်ကန်ရပေးအမဆိုကိုယ်တိုင်ဝင်ရုံးခဲ့တဲ့ဒါနေပြီးတော့ဒီလိုဖြစ်လာတဲ့သူဆိုတော့ကိုယ်တိုင်ရခဲ့တဲ့ဒီအလုပ်ကရလိုက်တဲ့အောင်မြင်မှုတွေ satisfaction တွေဘာတွေလဲပေါ့နော်အဲ့ဒါလေးတစ်ချက်လောက်ပြောပြပါမင်းကတော်တော်များသွားပြီနော် all inclusive ကိုဖြည့်ခိုင်းတယ်လို့ပဲမယမင်းကကျမတို့ဒီ microfinance sector ဆိုတဲ့ဟာကခုနဟိုဆရာနှစ်ယောက်ကတော့ဘလို့လူတွေလိုချင်တယ်လဲဆိုတာကိုပြောရတယ်ပေါ့နော်ကျမတို့ကဘလို့လုပ်ရလဲဆိုတော့ကျမတို့ microfinance မှာဟိုခေါင်းစဉ်ကအသေးစားငွေချေးလုပ်ငန်းလို့ဖြစ်တဲ့ပြောထားတဲ့အတွက်ကျမတို့ရဲ့အဓိကဦးတည်ချက်ကအသေးစားလုပ်ငန်းလေးတွေပါအဲ့ဒီခါကျတော့ကျမတို့ကဘလို့လူမျိုးတွေနဲ့အလုပ်လုပ်ရလဲဆိုကျမတို့စီမှာဟိုပိုင်ရှင်လည်းမရှိပါဘူးเนาะကျမတို့အားလုံးကဒိုးတူဘောင်ဘက်အတူတူရုံးရပါတယ်နောက်တစ်ခုကကြတော့ဝန်ထမ်းတိုင်းရောဝန်ထမ်းအနေနဲ့ရောအလုပ်ရှင်အနေနဲ့ရောအားလုံးမှာကိုစီ responsible ယူရပါတယ်နောက်တစ်ခါ accountable ယူရပါတယ်ခုနပြောသွားသလိုပဲကျမတို့ honesty ရိုးသားမှုကအရေးကြီးဆုံးပါငွေကြေးနဲ့လုပ်တဲ့လုပ်ငန်းဖြစ်တဲ့အတွက်ကျမတို့စီမှာတယောက်နဲ့တယောက်ဒီ client နဲ့လုံး officer နဲ့ရိုးသားရုံနဲ့မကပါဘူးကျမတို့ဝန်ထမ်းနဲ့အလုပ်ရှင်ကြားထဲမှာလည်းရိုးသားရပါတယ်နောက်တစ်ခါတစ်ဖက်နဲ့တစ်ဖက်မှာလည်းကျမတို့တာဝန်ယူမှုတာဝန်ခံမှုတွေအပြည့်နဲ့အလုပ်လုပ်ရပါတယ်ကျမတို့ဝန်ထမ်းကိုနေလုပ်လျော်ဟဲဆိုပြီးတော့ကျမတို့ budget တွေချပေးလိုက်လို့မရပါဘူး save plan တွေချပေးလိုက်လို့မရပါဘူးကိုယ်တိုင်ဝင်ရင်ကျမတို့စီမှာအစိုးရကိုယ်တိုင်ကဒီ microfinance ကိုအရင်စိတ်ဝင်စားပါတယ်ဘယ်လောက်ထိစိတ်ဝင်စားလဲဆိုကျမတို့လစဉ် report တက်ရပါတယ် quarterly report တက်ရပါတယ်အဲ့တော့ loan officer ကနေစပြီးတော့ကျမတို့ဒီထဲမှာဆိုလို့ရှိရင်အလုံးလုံးရတဲ့ဒီ finance တွေရှိတယ်ကျမတို့ MIS သမားတွေရှိတယ်အဲ့မှာ branch manager တွေ assistant branch manager တွေရှိတယ်အားလုံးက daily မှာတစ်နေ့တာအလုပ်ကိုတစ်နေ့ပြီးအောင်လုပ်ရပါတယ်ကျမတို့ဒီအလုပ်ရှင်ဘက်ကနေလဲတစ်နေ့တာ check လုပ်ရတဲ့ point တွေကိုနေ့တိုင်းပြီးအောင်လုပ်ရတယ်ကျမတို့အကျွေးထားလို့မရပါဘူးဒီလိုမျိုး team work strongly ဖြစ်နဲ့အလုပ်လုပ်ရပါတယ်ခုနဆရာပြောသွားသလိုပဲဝင်ငွေကောင်းတယ်ဝင်ငွေလည်းကောင်းတယ်လို့ကျမတို့ responsible လည်းကောင်းပါတယ်ကျမတို့အသီးသီးအစစ်နိုင်ကကိုယ်တာဝန်ကိုပြည့်စုံအောင်ယူသွားရပါတယ်ဒါကဘာသဘောလဲဆိုတော့ဒီ microfinance မှာလုပ်ဖူးတဲ့လူတိုင်းကကိုယ့်ရဲ့ dignity ကိုထိမ့်သိမ့်နိုင်စွမ်းရှိသွားတယ်ကိုယ့် responsibility ကိုအလုပ်ကတင်သွားတဲ့ job nature အရာကိုယ်တာဝန်ကိုယူနိုင်စွမ်းကရှိသွားပါတယ်နောက်တစ်ခုကကြတော့ဗာလဲ challenge ဆိုတာဗာလဲဆိုတော့ခုနပြောသွားသလိုပဲငွေနဲ့အလုပ်လုပ်ရတယ်လူတွေအများကြီးနဲ့အလုပ်လုပ်ရတယ်ကျမတို့ microfinance sector ကဘ
န်နဲ့မတူတဲ့အချက်ကဘာလဲဆို client စီကိုကိုယ်တိုင်သွားပါတယ်ခုနဆရာလည်းတပုံပြသွားပါတယ်ဒါဆရာပြတဲ့ပုံကအရေးထဲကပုံလေးဆိုတော့တော်ပါသေးတယ်ကျမတို့ဖုန်တော်ထဲမှာသွားပါတယ်လှေတံနေဆိုင်ကယ်တံကုန်းတံရေတံတွေသွားတဲ့နေရာတွေလည်းရှိပါတယ်ဘာကြောင့်လဲဆိုတော့ကျမတို့က client လက်ရောက်ကိုကျမတို့ကငွေသွားပေးရတာဖြစ်တဲ့အတွက်ဒီ loan officer တယောက်က responsible ဒီငွေတုပ်ကြီးကိုကင်သွားပြီးတော့ယူရပါတယ်အဲ့ဒီချိန်မှာကျမတို့ဒီကိုလူကရိုးသားရင်တော့မှဒီ on the trip မှာ logistic challenges တွေအများကြီးရှိပါတယ်နောက်တစ်ခါကျတော့ဗာလဲဆိုကိုယ့်ရဲ့ loan officer တွေဒီငွေကြေးတွေနဲ့တည်သွားတည်ပြန်နေတာကိုမြင်နေတဲ့ environment ရဲ့ကျမတို့ risk တွေရှိပါတယ်ဒါတွေကိုလည်းကျမတို့အများကြီး protect လုပ်ထားရပါတယ်တနေ့ကျမတို့အစိုးရကိုယ်တိုင်ကိုထုတ်လိုက်ရတဲ့ rules တွေ responsible တွေ principle တွေဆိုတာလည်းအပြည့်ပါကျမတို့ကိုလည်းဘောင်ခတ်ထားရပါတယ် client ကိုလည်းဘောင်ခတ်ရပါတယ်ကြောက်ချောက်တာတော့မဟုတ်ပါဘူးတကယ်လုပ်နေရတဲ့ဟာတွေပါဒါကဘာလဲဆိုတော့ကို principle နဲ့အလုပ်လုပ်တဲ့အတွက်ဒါကlong term အတွက်ဆိုရင်ဒါ practice ဖြစ်သွားပါတယ်စချင်းတော့ခက်ခဲတယ်ထင်ပါတယ်ကျမတို့အရန်ခက်ပါတယ်လွန်ခဲ့တဲ့4-5-6နှစ်ကျမတို့ဒီအလုပ်ကိုစလုပ်တဲ့အချိန်မှာဒီလိုမျိုး methodology ကောင်းတွေမရှိသေးပါဘူး rules ကောင်းတွေမရှိသေးတဲ့အချိန်မှာကို rules ကိုချပြီးတော့ကျမတို့ဒီလိုယုံခဲ့ကြရတာဖြစ်ပါတယ်အဲ့တော့အတွေ့အကြုံပေါ့နော်ကျမတို့မဆိုးဆိုင်တင်ဆိုသလိုပဲဝန်ထမ်းကတင်သွားတဲ့ပညာတွေလည်းကျမတို့အများကြီးရပါတယ် client ကတင်သွားတဲ့ပညာတွေလည်းအများကြီးရပါတယ်ဒီ lesson learn တွေကိုကျမတို့ apply လုပ်ပြီးတဲ့အချိန်မှာဒီနေ့ဒီအချိန်မှာ settle ဖြစ်လုပ်နိုင်တာလေးရှိပါတယ်နောက်ပြီးတော့ခုနဆရာတွေပြောသွားသလိုပဲ Heyman ဆိုရင်ဒါ international organization ကြီးပါကျမတို့ local အဖွဲ့အစည်းနဲ့ international အဖွဲ့အစည်းနဲ့တစ်ခါလေကြာရင်မတူတဲ့ကွဲပြားခြားနားချက်လေးတွေလည်းရှိပါတယ်အဲ့တော့ကျမတို့ local တွေနဲ့ဆိုရင်နည်းနည်းနဲ့ကြက်ကြိုင်ဝိုင်းရတယ်ကြစ်လစ်လုပ်ရတယ်ဒါပေမဲ့အဲ့လိုမျိုးလုပ်ချင်နိုင်လဲလုပ်လို့မရပါဘူးကျမတို့အစိုးရသတ်မှတ်ထားတဲ့ဟိုက client ဘလောက်ကို loan officer တယောက်ပဲ handle လုပ်ရမယ်ဆိုတဲ့သတ်မှတ်ချက်တွေကအစရှိထားပြီးသားပါအဲ့တော့ဒီမှာအလုပ်လာလုပ်တဲ့လူတွေအနေနဲ့ overwork လုပ်ဖြစ်မှာလဲလုံးဝပူစရာမရှိပါဘူးကျမတို့လုပ်ချင်နိုင်လုပ်လို့မရပါဘူးနောက်တစ်ခုကကြတော့ဗာလဲဆိုကျမတို့ဒီ local အဖွဲ့အစည်းတွေအနေနဲ့ကပညာတွေအများကြီးတက်ရမယ်တို့ဘွဲတွေအများကြီးရရမယ်ဆိုတဲ့ demand ထက်ဆိုင်အဲ့ဒီလူကဘွဲမရချင်နေပါစေကျမတို့10တန်းရောက်တယ်ဆိုလို့ရှိရင်သူတို့တာဝန်ယူနိုင်တယ်ရိုးသားတယ်စ조사ခြင်းစိတ်ရှိတယ်ခုနဆရာပြောသလို passionate ရှိတယ်ဆိုရင်ကျမတို့အတူလက်တွဲလှုပ်ဆောင်မှုဝင်မလေးပါဘူးခုနဆရာပြောသွားတဲ့ထဲမှာပါပါတယ်ကျမတို့ microfinance center မှာဒီဝန်ထမ်း demand ကအများကြီးရှိပါသေးတယ်ကိုဝါသနာပါတယ်စ조사ခြင်းစိတ်ရှိတယ် passionate ဖြစ်တယ်ဆိုရင်တော့ဒီ sector က welcome ပါလို့ပြောချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်မှာအဲ့တော့ဒီမှာကျမတို့အခုထိပြောသွားတာတော့ဒီအသေးစားငွေကြေးအဖွဲ့အစည်းတစ်ခုမှဝင်ပြီးတော့လုပ်နေတဲ့သူတွေပေါ့နော်အဲ့တော့ဆရာပြဖြိုးလွင်ကိုမေးတဲ့ခါလဲကျမအဲ့ဒီခါကိုထည့်မေးမှာပါအဲ့တော့ဒီအသေးစားငွေကြေးအဖွဲ့အစည်းတစ်ခုကိုဝင်ပြီးဟေ့ဆိုလို့ရှိရင်တော့အောက်ခြေမှာကလူတွေနဲ့ဓာတ်ရိုက်သွားထိပြီးတော့နေ့တူကသွားပြီးတော့ engage လုပ်နေရတဲ့ကျမတို့ရဲ့ loan officer တချို့ကလည်း client manager လို့ခေါ်တယ်ဒီလူတွေရှိတယ်ဒီလူတွေကမှတဆင့်ဒီလူတွေ4-50 ယောက်ကိုတစုဆိုပြီးတော့ပြန်စုတဲ့အပေါ်မှာarea manager တို့ branch manager တို့ဒါမျိုးတွေရှိရယ်ပြီးရင်ဒီလုပ်ငန်းကြီးတစ်ခုလုံးကိုလဲပတ်နေအောင် logistics နဲ့ management ကစကန်ရတဲ့ executive level တွေ management level တွေရှိရယ်အဲ့တော့သူ့ level တိုင်းအဆင့်တိုင်းဒီသူ့နှုံးနဲ့သူပေါ့နော်သူ့ရဲ့ workload နဲ့သူတယောက်နဲ့တယောက်အချိတ်ဆက်မိလုပ်သွားတဲ့ဟာတွေရှိရယ်အဲ့တော့ဒီမှာရှိတဲ့လူတွေအနေနဲ့ကဒီ loan officer ကနေစပေမဲ့ခုနကပြောလိုက်တဲ့ဒီ organization တစ်ခုချင်းစီမှာဘာတွေရှိမလဲပေါ့နော်အဲ့ဒါမျိုးတွေ organization တစ်ခုချင်းစီကဝင်ပြီးတော့အလုပ်လုပ်လို့ရတဲ့နေရာတွေအထိပါမြင်လို့ရတယ်ပေါ့နော်အဲ့တော့နောက်တစ်ခုကတော့ကျမဒီဆရာပြေဖြိုးလွင်ကိုမေးမှာပါအဲ့တော့ကျမတို့ဒီအသေးစားငွေကြေးတစ်ခုတည်းတင်မဟုတ်ဘူးပေါ့နော်ဒီအသေးစားငွေကြေးနဲ့ဆက်နေတဲ့နည်းပညာကုမ္ပဏီတွေတခြား supporting ကုမ္ပဏီတွေပြီးတော့ development partner တွေပေါ့နော် development partner ဆိုတာနိုင်ငံတကာအဖွဲ့အစည်းတွေနဲ့အဲ့မှာရောဘယ်လိုမျိုးအလုပ်ကိုင်ခွင့်လန်းတွေရှိတယ်လဲပေါ့နော်ပြီးတော့နောက်ကအသေးစားငွေကြေးအဖွဲ့တွေဒီလိုမျိုးနေရာတွေမှာအဲ့အလုပ်ကိုင်ခွင့်လန်းတွေအတွက်ကိုလာပြီးတော့ဝင်လုပ်ချင်တဲ့သူတွေဟာဘယ်လိုမျိုးကိုယ့်အကိုပြင်ဆင်သင့်တယ်လဲပေါ့နော်ဘယ်လိုအစွမ်းရည်တွေကိုယ့်အကိုတိဆောက်ထားသင့်တယ်လဲအဲ့ဒါလေးကိုဆရာကဖြေပေးပါရှင်ဟုတ်ကျေးဇူးပါ